ကျွန်တော်တို့ခုဆုံးမချင်အောင်ပါဒီနာနာခဲ့တော့ဗောနော်အဲ့ဒါကျွန်တော်တို့ရေးသားလာဖြစ်ပါတယ်အချင်းဆုပြချင်ပါတယ်Thank you.